မင်္ဂလာပါဒီနေ့ကတော့ခန္ဓာကိုယ်အစိတ်ပိုင်းတွေရဲ့အခေါ်အဝေါ်လေးတွေကိုပြောပြပြီးသွားမှာဖြစ်ပါတယ်။頭ဦးခေါင်း目မျက်လုံး耳နှာရွက်口ပါးစပ်鼻、なかん、喉、れいちゃん、は、て、ら、爪、らて、胸、しんば、背中、上ご、お腹、わんばい、腰、か、膝、do すね new the gene 足切掉